ပြီးတော့လုပ်ဖြစ်တဲ့အလူတွေကတော့မွေးလာနဲ့ပတ်သက်ပြီးပေါ့နော်။အာမွေးနေ့ဟိုတနေ့တည်းမှာဆိုရင်ဒါကဟိုမလုံလောက်တဲ့အတွက်ကျွန်တော်မွေးလာဆိုပြီးတော့တတ်မှတ်လိုက်တာ။မွေးလာတည်းမှာလှူဖို့ဆိုပြီးတော့ပထမဆုံးမွေးလာပထမဆုံးဒါဟိုနှစ်ဦးအလူကြီးလေးဖြစ်အောင်ဆိုပြီးတော့အာထာဝရငင်းငင်းစီရောပုံပုံစံစံအဓိကတည်တာနေပြီးတော့မှာပေါ့နော်။အာအဲ့ဒီဖြစ်ရမှာကျွန်တော်အရန်စီရောစိန်ဘူးရောဒါစိန်ဘူးရောလှူခဲ့ပေါ့နော်။အော်ပြီးတော့ကျွန်တော်ထုံးကိုချစ်ကြသူများအဖွဲ့နဲ့အဲကျွန်တော်ဟိုပါပေါ့စီနာရှင်တွေစုပေါင်းပြီးတော့ကျွန်တော်မီတင်းကြိုဆက်လေးပြုတာပေါ့နော်ပြီးတော့မီတင်းကြိုဆက်ကို12ရက်နေ့မှာကျွန်တော်ရေးသက်သွားချတယ်ဝက်ပုံမှာရေးသက်ချအလှူလေးသွားလုပ်ပြတယ်စောက်တာတော့တလားလောက်ကြာပြီပေါ့နော်အဲ့ဒါလေးသွားလုပ်ပြတယ်ပြီးတော့ပြီးတော့ကျွန်တော်ဒီနေ့ကတော့16ရက်နေ့ကျွန်တော်မွေးနေ့ပေါ့နော်မွေးနေ့မှာမနက်ပိုင်းမှာဖျားတက်တယ်ရွှေကုံတက်တယ်ကျွန်တော်ဘိုးထောင်ဖျားသွားတယ်နောက်ထပ်ရွှေဘုံဖျားသွားတယ်ပြီးတော့မိသားစုနဲ့အတူပဲမုတ်တီသွားစားရတယ်အလျှောက်သွားကြရပေါ့နော်ရှောက်နေကြရတယ်အဲဒါမျိုးလေးပါပဲပြီးတော့ဒါညပိုင်းညတော့တကယ်မောင်းနေမိတ်ဆွေတို့ဒါမျိုးတစ်ခါမှလည်းမလုပ်ဘူးပါအခုလာလုပ်ဖြစ်တဲ့ A ဘားပေါ့နော် A ဘား Grand City က A ဘားမှာဒီမှာကကျွန်တော်ဒီဖွင့်ပွဲတော့ကျွန်တော်ဖိတ်တယ်ဖိတ်တော့လာပြစ်တယ်လာပြီးတော့ဒီပွဲလေးကိုကျွန်တော်မွေးနေ့လေးလှုပ်ရှင်နေဆိုပြီးတော့စဉ်းစားမိပါဒီမှာတွေ့တော့လေအဲ့တော့ဒီမှာလာပြီးတော့လုပ်ဖို့စီစဉ်လိုက်တာပေါ့နော်အဲ့ဒါလေးလုပ်ဖြစ်တယ်ဒီမှာလည်းဟိုပြောမယ်ဆိုရင်ဒီကအေဘာတောင်ရှိတဲ့သူတွေကလည်းအရန်ကိုအဆင်ပြေဆိုတော့ကျွန်တော်ဖြစ်ရှင်တဲ့ပုံစံမျိုးလေးတွေသူတို့စီစဉ်ပေးထားတယ်။ဒါဒီနေရာမှာလည်းကျွန်တော်တို့လာမဲ့ Ethereum တွေနဲ့အဖွဲ့တွေနဲ့ဆိုရင်ဒီနေရာလေးက OK ရယ်အဆင်ပြေရယ်ပေါ့နော်။အဆင်ပြေရယ်ပြီးတော့ဈေးနှုန်းကလည်းအရန်တက်တာတယ်။ဝင်ဆောင်မှုလည်းအရန်ကောင်းတယ်။အဲဒီတော့ဒီမှာစီစဉ်ပေးသွားတာပါ။ Winning Surprise အနေနဲ့ Winning Cake တွေရောက်လာတာတော့ဘယ်သူမှမကြည့်ရတာရှိရယ်။ပြီးတော့နောက်ထပ်ဘောဘောတင်ငန်းတစုံဝင်းနေလက်ဆောင်ရတယ်အခြားဝင်းနေလက်ဆောင်တွေလည်းရှိပါတယ်ကြောင်ဖြီးအောင်ဖြီးကြောင်တင်ငန်းဆိုတော့ဘာလဲဆိုကြည့်လိုက်ချင်းပါတမရတင်ငန်းတစုံဖြစ်နေပါတယ်အဲ့ဒီမှာဖွင့်ကြည့်လိုက်တော့ဘာလို့ဘီးနဲ့မှန်နဲ့ပါထည့်ပေးထားတယ်ဒါဖုံးဝင်နဲ့မှန်ကြည့်လို့ရအောင်ပေါ့နော်အဲ့လိုထင်တာသို့တော်မဟုတ်ပါဘူးသူကပြောလိုက်တယ်ကြိုက်တာကိုရွေးတယ်အဲ့လိုပြောလိုက်ပေါ့နော်အဲ့တော့ဒါကရွေးချယ်မှုတစ်ခုကိုကျွန်တော်ပေးလိုက်တယ်လို့ပဲပေါ့နော်အမှန်ကတော့ကျွန်တော်ဒီတလပိုင်းမှာမွေးနေ့ပြီးဟောပါပေါ့ကျွန်တော်ခုံးကိုစဉ်းစားထားတယ်။ဒါပေမဲ့ကာရဲ့အချိန်ကြီးကကျွန်တော်နှစ်လပိုင်းမှာဟိုခုံးကိုဖြစ်မှာပေါ့နော်။ခံစားချက်ကတော့တခြားခံစားချက်တွေဆိုင်အဲ့လိုရင်းကျက်လာတာတော့ခံစားမိအခုရင်းကျက်လာတဲ့ရှေ့ဆက်ပိုင်းလောက်အောင်မလဲ။အဲဘလိုတွေထပ်ပြီးတော့အင်အားထထည့်ရမလဲပေါ့နော်။ဒါမျိုးတွေတော့စဉ်းစားမိပါဟုတ်။ဒါလေးကိုตาลีอ่อมเหมียวมรอกเมียสุจองไปอ่ะปอนเนาะใต้มาแล้วตาลีอ่อมเหมียวสุจองไปอ่ะปอนตา20นาทีไปมวยนี่อยู่ลุกได้ด้วยคงบ่เหมียวบาดเลยเนาะอมีอันดีก็တော့หูชื่อลูกจีนเนี่ยหนีတော့ดิอันดีโหอมีเพรเนี่ยอมีดีเนี่ยหนีတော့จีโรเนี่ยหนีတော့หูส่งมาล่ะปอนเนาะส่งมาล่ะตะมีลีเนี่ยกูส่งมาล่ะตาลีโหတော့ใต้ฉิดတော့อเป็ดแล้วไม่เหมือนဆိုရဲလို့လည်းမခင်ဘူးပေါ့ဆိုလည်းမဆိုပါဘူးငငယ်လို့လည်းဟိုချူတောင်းမမိထားတော့ပေါ့နော်အဲ့ဒါတမီးနှစ်ယောက်ကိုဆုံးမလာဘူး तू ကနားထောင် तू ကအရန်နေမှာအရန်လဲတော်တယ်အရန်တိတရားလည်းရှိတယ်အဲ့တော့အမေကစိတ်ချမ်းသာတာပေါ့နော်လက်ရှိကျမ်းမှာသာသနာပြုနိုင်ပါစေလို့အမေကချူတောင်းတာပေါ့နော်ဒါလေးကဒီမှာတော့ပြောမယ်ဆိုတော့စပြီးတော့ဝီကြီးတွေကကျောင်းဒီ10ရက်အထိကတော့ရောက်တခါမှလည်းမကြဘူး။နောက်ဖွဲ့ရည်လည်းရခဲ့တယ်။နောက်ဒီဓမ္မဖွဲ့ကိုလည်းရခဲ့တယ်။အဲ့ဒါဒီလည်းတော့ခဲ့တယ်။အချိန်ပြည်တယ်လည်းဒီမှာမှလည်းသူ့ရဲ့အနုပညာလုပ်ငန်းကိုသူတိုးတက်ကြီးပွားအောင်လုပ်ပေးနေပါတယ်။ကိုထုံးကွာဆိုလို့ရှိရင်တော့ဗောနောမိုးစက်နဲ့တည်ရကြပါပြီ။အဓိကတော့သူကပရာဟိတစိတ်ဓာတ်အရင်ရှိရဲ့။ပြောမိုးစက်တို့ဒီမြန်မာ heart အဖွဲ့နဲ့လည်းဗောနောမိုးစက်သူ့အကူအညီတောင်းတိုင်းသူတက်နိုင်နေဆိုလို့ရှိရင်အမြဲတမ်းလိုက်ပြီးတော့မိုးစက်ကိုကူညီပေးပါရစေ။အာကိုထုံးကိုပြီးတော့ဒီနောက်ဆုံးဆိုလို့ရှိရင်လည်းမိုးစက်တို့ဘကိုးရေပေးတော့ဆိုလို့ရှိရင်ကိုထုံးကိုရဲ့ကူညီမှုတွေအကြောင်းမလို့အများကြီးရခဲ့ပါတယ်။အဲ့ဒါကိုထုံးကိုရဲ့ happy birthday မှာလည်းမိုးစက်ယုံကြည်ရာတစ်ခုဟာကိုထုံးကိုရဲ့ကောင်းမွန်တဲ့စိတ်ထားအကြောင်းမလို့အများကြီးကောင်းတဲ့အရာတွေသူ့စီရောက်လာမှာပါလို့ယုံကြည်ပါတယ်။